ဒီနေရာကတော့ဘောနာပုံနာကြီးမှနေပြီးတော့မြတ်စွာဘုရားရှင်ရဲ့တက်တော်မှုတော်တွေကိုရှစ်ပြီးတော့မင်းတို့ကမျှဝေပေးတဲ့နေရာပဲဖြစ်ပါတယ်မြတ်စွာဘုရားရဲ့တက်တော်တွေကိုဘောနာပုံနာကြီးမှမျှဝေပေးတဲ့နေရာပါจะเป็นมาจะเป็นมา